အားလုံးပဲမင်္ဂလာပါစူပါစကိုင်းအေယာကွန်ရေကက်တာဝှေ့ချော်ဆိုင်မှာပြန်လဲကြိုးဆိုပါတယ်ဒီနေ့ပြောချင်တာလေးရတော့ရေကက်တာတစ်လုံးရေကက်တာအကြောင်းလေးပြောချင်တာပါရေကက်တာတစ်လုံးမအေးတော့ဘူးဆိုရင်ကျွန်တော်ပြောချင်တာတက်ကျွမ်းတဲ့ဆရာများကိုပြတာပါပြီးတော့အပြက်စီးနည်းအောင်လို့ပေါ့နော်ကျွန်တော်ပြောချင်တာလေးရပါတော့အစမများအနေနဲ့ရေကက်တာတစ်လုံးမောင်းလိုက်ပြီးတာနဲ့9မိနစ်10မိနစ်နေလို့ဘေးတွေကိုကန်ကြည့်လို့မပူလာတော့ဘူးအပူလိုင်းနေမပူလာတော့ဘူးအထဲမှာအေးတွေမအေးလာတော့ဘူးဆိုရင်တက်ကျွမ်းတဲ့ဆရာများကိုပြတာပါဒါမှလူကြီးမင်းတို့ရေကက်တာတွေအပြက်စီးနည်းမယ်ပြင်ဆင်စီနည်းမယ်ပေါ့နော်ဒါမှပတ်စံလဲအခုတတ်တာမယ်ပြီးတော့လဲပြင်ဆင်ရလဲအိမ်မှာပဲလွယ်ကူပြင်လို့ရမယ်ဟာပါတကယ်လို့ရေကက်တာကိုလူကြီးမင်းတို့မအေးဘူးဆိုပြီးတော့1နာရီ2နာရီတည2ညလောက်ဒီမောင်းလိုက်မယ်ဆိုရင်မလူလာအပ်တဲ့ဒီပစ္စည်းပေါ့နော်ဆုံးရှုံးမှုတွေပိုများသွားမယ်ပေါ့နော်အခုကျွန်တော်ပြောမယ်အခုပိုက်လိုင်းပေါက်သွားလို့ကွန်မဆာလင်းနေတယ်ဒါပေမဲ့တနာရီခုနလိုကျွန်တော်ပြော9မိနစ်10မိနစ်လောက်ပဲမောင်းမယ်ဆိုရင်တော့ဘာမှမပြတ်နိုင်ဘူးပေါ့နော်ကွန်မဆာအိုးမလောင်နိုင်ဘူးပေါ့နော်တကယ်လို့အဲ့ဒီဘိုင်းမှာအခုတည2ညဒီမောင်းနိုင်မယ်နိုင်များစွာမောင်းနိုင်မယ်ဆိုရင်ကွန်မဆာအိုးလောင်နိုင်တဲ့အရေးချင်းရှိပါတယ်အဲ့တော့ရေကက်တာတစ်လုံးမအေးတော့ဘူးဆိုတာနဲ့ပိတ်ထားလိုက်ပါတက်ကျွမ်းတဲ့ဆရာတွေကိုခေါ်ပြပါနော်တက်ကျွမ်းတဲ့အေယာကိုရေကက်တာဝှေ့ချော်ဆက်ပြင်တဲ့တက်ကျွမ်းတဲ့ဆရာတွေကိုခေါ်ပြပါစိုက်မျိုးခေါ်ပြပါဒါမှလည်းရေကက်တာပြင်စစ်စိနင်းမယ်ပြီးတော့အိမ်မှာပဲပြင်လို့ရပါမယ်ခုနကကျွန်တော်တို့ကွန်မဆာကိုလောင်သွားတဲ့အလုံးတွေပြရင်တော့ကျွန်တော်တို့စိုက်တယ်ပြီးတော့ကျွန်တော်တို့ကွန်မဆာကိုချိန်မဲ့ဆိုရင်အချိန်တကယ်လို့3ရက်အလုပ်ကြတယ်ဆိုရင်တော့ကျွန်တော်တို့တစ်ပတ်ယူရပါတယ်အဲ့လိုကျွန်တော်ပြောသလို9မိနစ်လောက်မောင်းလို့မအေးတော့ဘူးမပူတော့ဘူးဆိုရင်တော့10မိနစ်15မိနစ်လောက်မောင်းလို့ပေါ့မပူတော့မအေးတော့ဘူးဆိုရင်တော့ပိတ်ထားပြီးတော့တက်ကျွမ်းတဲ့ဆရာကိုဆက်လိုက်ပါဝါရိမ့်မိုင်းဖြစ်မယ်ဒီကတ်တွေပါပြတ်တာလည်းဖြစ်နိုင်တယ်ခုနကကျွန်တော်တို့ PDC လွတ်လေးပြတ်တာလည်းဖြစ်နိုင်တယ်ပေါ့နော်ဒါကဆာမများကိုအတွက်ကိုပြောတာပါတက်ကျွမ်းတဲ့ဆရာများကြော်သွားပြီပါမသိတဲ့ကဆာမများကိုပဲပြောတာပါအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ကျွန်တော်ကတော့စူပါစကိုင်းအေယာကွန်ရေကက်တာဝှေ့ချော်ဆိုင်ရပါကျေးဇူးအထူးတင်ရှိပါတယ်